ဒီနေ့မြန်မာနိုင်ငံမှာလူမျိုးပေါင်းစုံဘာသာပေါင်းစုံလူမျိုးစုအားလုံးနိုင်ငံသားအားလုံးဟာတိုင်းပြည်အားလုံးမရေအားလူယူခြင်းနဲ့တိုင်းပြည်ပေါ်မှာရက်ဆက်ရုပ်မာစွာဒုက္ခပေးခြင်းအနိုင်ကျင့်ဖမ်းဆီးထောင်ချတပ်ဖြတ်ခြင်းဆိုတဲ့အကျိုးဆက်တွေကိုခံစားနေရတဲ့အချိန်ကဖြစ်ပါတယ်။ထို့မကောင်းမှုတွေလွင့်ပြောက်သွားခြင်းသည်လည်းတိုင်းပြည်အတွက်မင်္ဂလာဖြစ်ပါတယ်။တိုင်းသူပြည်သားတွေမတရားမှုမှလွတ်ရှင်းတရားမျှတခြင်းဒန်လူညီမြချင်းလွတ်လပ်ချင်းဆိုတဲ့အကျိုးစီးပွားတွေဟာလူတိုင်းလူချင်းတောက်တတဲ့အရာပါ။လူသားအဆင်းရဲဒုက္ခလွတ်ရှင်တဲ့လူသားချမ်းသာဒုက္ခကိုပိုင်ဆိုင်လို့တယ်။လူသားဟာမတရားပြုခံမှုကနေလွတ်ရှင်တဲ့တရားမျှတမှုကိုလိုလားတယ်။လူသားကမလွတ်လပ်ချင်းကနေလွတ်လပ်ချင်းကိုရောက်ချီချင်ကြတာဒါလူသားရဲ့တဘာဝပိဋကချက်ကလိုအပ်ချက်တကယ်လိုအပ်မှုတကယ်လူရပိုင်ခွင့်လူခွင့်ရေးတစ်ခုဖြစ်ပါတယ်။ထို့ရောယနေ့တိုင်းပြည်မှာတိုင်းပြည်ကိုကာဝေးရမယ့်စစ်တပ်ရဲ့မတရားလှုပ်ရှင်းကိုဒီနေ့တိုင်းသူပြည်သားတွေကခံနေရတယ်။ဘလောက်တောင်ရက်ဆက်ရုပ်မှလိန်လေလေပြားသလဲဆိုရင်လူမျိုးစုလူနည်းစုရက်ဒေသတွေမှာလေရင်နဲ့ပုံချဲရက်ဆက်စွာဖမ်းဆီးတပ်ဖြတ်အညာဒေသတွေမှာတနည်းပြောတော့အညာဒေသဟာဟိုးယင်းတွေကတနည်းပြောတော့ပြည်သူတိုင်းသူပြည်ကိုကာဝယ်မဲ့ပေါ့နော်တတ်မတော်အတွက်ယနေ့တော့အဲ့လိုမဟုတ်တော့ပေါ့အဲ့လိုကာဝယ်မဲ့စစ်သားအများစုထွက်ခဲ့တာဟာစကိုင်းမန္တလေးအထက်ပိုင်းဒီလိုနေရာတွေမကွေးဒီနေရာတွေကအများစုပါတို့ကဲတော့တိုင်းပြည်ရဲ့အမကန်ထွက်ခဲ့တဲ့နေရာတွေကိုဒီနေ့တိုင်းသူပြည်သားတွေမတရားအာဏာလုတဲ့ခါမှာထိုရက်ဒေသတွေကတတ်တီဇွဲတွေအင်အားတွေပြလို့စကိုင်းတဲ့မကွေးရဲ့တကယ့်နေရာတော့တကယ်တမ်းတနည်းပြောတော့နိုင်ငံကိုကာကွယ်တဲ့ယနေ့တိကျနေရာကိုဒီနေ့ရက်ဆက်စွာမိရှုတပ်ဖြတ်ရုပ်မာနေတာဟာဒါလက်တွေ့ဖြစ်စနေပါပဲဒါကြောင့်မလို့မတရားတော့အခုသူတို့မတရားတဲ့အာဏာလုထားလို့ယနေ့လူငယ်အများစုက generation set အစချိတဲ့လူငယ်အများစုကခုခံကာကွယ်တွန်းလှန်လာကြတာဟာဒါလူခွင့်ရေးပဲဒါအကြမ်းဖက်တာမဟုတ်ဘူးဒါအကြမ်းဖက်တာမဟုတ်လူငယ်တွေကတိုင်းပြည်မှာမတရားရုပ်မာပြီးတော့တိုင်းပြည်ကာကွယ်ရမယ့်စစ်တပ်ကတိုင်းပြည်ကာကွယ်မယ့်လုပ်ကုန်လုပ်ပဲနဲ့တိုင်းပြည်ကိုအုပ်ချုပ်မဲ့တိုင်းပြည်ပြည်သားတွေရွေးချယ်မဲ့သူတွေလူကောင်းသူကောင်းပညာတတ်တွေဖမ်းဆီးတောင်ချပြီးတော့မှလူကောင်းသူကောင်းပညာတတ်တွေကိုလည်းဘာလို့ရွေးချယ်ရတော့ဟုတ်တယ်လူကောင်းသူကောင်းပညာတတ်တွေကမှတိုင်းပြည်အတွက်နိုင်ငံရေးစနစ်မားတွေနိုင်ငံရေးစနစ်မားကိုပယ်ဖျက်ပြီးတော့နိုင်ငံရေးစနစ်ကောင်ဥပဒေကောင်တွေကိုတိဆောက်ပြီးတော့ဥပဒေကောင်စနစ်ကောင်နေတဲ့တိုင်းပြည်ကိုချမ်းသာအောင်အုပ်ချုပ်နိုင်မှာမို့လို့ငါတို့ကလူကောင်းသူကောင်တွေကိုငါတို့တိုင်းပြည်သားတွေကရွေးချယ်ကြခြင်းဖြစ်တယ်ထို့လူကောင်းသူကောင်တွေကိုဖမ်းဆီးထောင်ချထားပြီးတော့မှယနေ့ဖမ်းလိုက်နော်နည်းနည်းအမှတကယ်နိုင်ငံအတွက်မတရားလုပ်ထားတာကိုမစွန့်လွတ်ဖယ်နေမှာပြည်သူပြောဖမ်းလိုက်လွတ်လိုက်သူတို့ကောင်လုပ်လိုက်တကယ်အလိန်ပေါ်အလိန်ဆင့်ပြီးတော့မှတကယ်ရုပ်မာမှုပေါင်းများစွာကိုလုံဆောင်နေတာကိုတိုင်းသူပြည်သားတွေအားလုံးမမေ့ဖို့လိုအပ်တယ်။မတရားတာကိုမတရားဘူးလို့မမေ့ခြင်းသည်တရားမြတ်တမှုပေါ်ပေါက်ဖို့အတွက်ဖြစ်တယ်။တရားတာကိုတရားတယ်လို့သိမြင်ခြင်းသည်မတရားမှုကလွတ်မြောက်ဖို့အတွက်ဖြစ်တယ်။ဒီနေ့ငါတို့တိုင်းပြည်မှာယနေ့သီးခြားယန္တနာတွေကမတရားမှုကိုတွန်းလှန်နေခြင်းသည်ဒါတရားမြတ်တမှုဖြစ်တယ်။လူခွင့်ရေးဖြစ်တယ်၊လူရဲ့ကြပိုင်ခွင့်ကိုတိဆောက်နေခြင်းဖြစ်တယ်၊လူရဲ့ရပိုင်ခွင့်ကိုကာဝယ်ခြင်းဖြစ်တယ်။ဒါကြောင့်ငါတို့တိုင်းသူပြည်သားတွေမှာတိုင်းပြည်တွေမှာရှိကြတဲ့လူမျိုးစုမရွေးဘာသာမရွေးတို့ရဲ့နိုင်ငံသားတွေရဲ့လွတ်လပ်မှုကိုအသက်ပေးဘဝပေးပြီးတော့တော်လန်နေကြတာငါတို့ကဘာဘူးကျန်တာတွေကမစွန့်လွတ်နိုင်ပဲရှိရပါဘူးရှင်းရှင်းလေးပဲငါတို့အမှန်တရားကိုပြောတယ်ဆိုတာဒီနေ့တိုင်းပြည်မှာတော့အမှားတရားတွေကလွမြောက်ဖို့ပဲဒီနေ့မတရားလုပ်တာကိုမတရားတာကိုမတရားဘူးရယ်လို့ပြောဆိုနေုံများတယ်ငါတို့မပြီးဘူးမတရားတာကိုမတရားတာကိုမတရားမှန်သိပြီးတော့တရားမျိုးမျှတမှုပေါ်ပေါက်အောင်အပြောင်းလဲပေါ်ပေါက်အောင်လူတို့အတွက်စိန်ခေါ်မှုကဘာလဲဆိုရင်လူတို့ရဲ့စိတ်ဓာတ်အာမန်အင်အားကအရင်အရေးကြီးပါတယ်ဒါကြောင့်မလို့လူတို့ရဲ့စိတ်အရည်သွေးသည်အမှန်တရားကိုမြတ်လို့ရယ်ဆိုရင်လူတို့ရဲ့စိတ်အည်သွေးကအမတရားကြဆုံးဖို့အတွက်တတ္တိချီချီတဦးချင်းတယောက်ချင်းများစွာပါဝင်ဖို့လိုအပ်ပါတယ်အမတရားကိုမျက်နှာရုပ်မျက်ဦးစင်းတို့အများအားပြောပါတယ်လူကောင်းမြီကမတ်တပ်မရဘူးနော်ခေါင်းဆောင်မြီကခေါင်းဆောင်နေရာယူပြီးခေါင်းဆောင်မြီကမတ်တပ်မရဘူးခေါင်းဆောင်အည်သွေးရှိဖို့လိုအပ်တယ်အဲအဲ့လိုပဲတိုင်းသူပြည်သားတွေအားလုံးပါလဲထိုခေါင်းဆောင်တွေကနေရာယူထားတဲ့လူတွေကအားနေရင်လင်းနေတိုင်းသူပြည်သားတွေရဲ့တကယ့်ကိုစိတ်ဓာတ်အာမန်နဲ့ခြေကိုသွားအောင်တွန်းထိုးနိုင်ဖို့အရေးကြီးပါတယ်။ဒါကြောင့်မလို့ဦးဇင်းတို့အများအားပြောတာကတိုင်းသူပြည်သားတွေရဲ့စိတ်အားနှလုံးအားဒီအဓိကအရေးကြီးပါ။မတရားမှုအာဓမ္မကလွတ်မြောက်သွားဖို့အပြောင်းလဲဆိုတဲ့အခါမှာယနေ့မတရားအနိုင်ကျင့်မှုရက်ဆက်ရုပ်မာမှုတွေကလွတ်မြောက်သွားဖို့တော့ကတော့လူတို့ရဲ့စိတ်ဓာတ်အာမန်ဒီအပြောင်းလဲအတွက်တကယ့်အရေးပါအရာရောက်တဲ့အရေးကြီးတဲ့အရာဖြစ်ပါတယ်။ဒါကြောင့်လူတို့ကစိတ်ပိုင်းဖျက်မဲ့အရာတွေရှိတယ်။အဲ့စိတ်ပိုင်းဖျက်မဲ့အရာတွေဘာလို့ဆိုရင်ငါတို့နိုင်ငံမှာဒီမတရားမှုကြာဆုံးရမယ်။ဒီမှာငါတို့နိုင်ငံမှာဒီမတရားမှုကြဆုံးဖို့အတွက်ငါတို့ကပြည်သူဆိုတဲ့နိုင်ငံသားကောင်းဆိုတဲ့နော်နိုင်ငံသားဖြစ်ရုံမျှမဟုတ်ဘဲနဲ့နိုင်ငံသားကောင်းအရည်သွေးနဲ့တူတဲ့မတရားမှုကိုယ်ကိုယ်တိုင်လည်းမပြုသလိုမတရားမှုပြုနေတဲ့လူတစုကိုလည်းမတရားမှုကလွတ်မြောက်အောင်ငါတို့ဟာ
Kukan Gawe, Dolan, Murima, Marutana, Bega, Goa, no, I say, ah, Dolan, yeah, Topa, and Arigu, Yalemia, Bow and Su Baumido, no pickers on Jena in Jabu, Topa, Najabu, a yellow at the Surau, Zuno Yan Yi, Yamja Bare, and then Mariamu, Dolara, Nenejo, Doni Gala, and Yoshi Dare, Galama, at the Bibua, Beni Riga, Chuzabi, at the top, Bawari Roma, Solo Dajan, Luzura Kalotai Maza, Najeda, to do Gugua. No. Luria, who to Java Mariano, like Panas, who shall be a boa, the Lucena bo. Dino Jodia in it, Luzoim with it, Manager Moo. Who died to be dying by a city, a man out of Yanure, Diamia Damurio, Taubanian, eh? Those all of a Jolo was red, say the lone, don't look on it, don't die to be dying, Manejavan, eh? Who said no, two way meta, Yakaba. Any outside to Ranzan and Shua Duria, don't lie it wet, Takeo, Yaya, Yaya, Chiniani, Gongo Kiao, Josa Dobido, Bowen Sora, Dijaba. A Jodiao, when you tie in. Not again, Angela, a pionnezura, Kanzama, Mopo, Dionezo, Chamo, Mariamu, Lu Elga, Lumio Chesu, a pionnezu, Kanzabu, Lulu, say by Chamuti, a chow the other a cheat. Now Josie Wabia see my Jolu, now die at the meeting, Nagure, Pansi, Tonshaka, my Jolu, now the OEC, Jessica, my Jolu, Chopare, Dama Mare, Lula, Chana to call Lulare, Sienuka, Choka, Mamare, Sienuka, Kenya, Mane, Dama, a jow the owl, you were by Talu, to my Pibau, a jow the other, Chola, Mirobe. Anna unit the bazi, the choha, time you, doka, bigger, nebong chosen your conse, gala, drink, the send of you. That's a maru musetti, the people are be chosen in Echima. Maru a party would win you over. Maru died to be there, put down in a bagani, pickers and jacuni, chimpia, di Maria Murigo, to get pionle, Mariamu, Lumio, pionle, yachi, oh, to Saint Gomurigo. No, say Pimpia Biro, Nanganda, a ye do, me and Demiro, go away, one more power, two well, two apart. Hello, let's wait. You need Araluria, time you, Piacibo, a dread, a new Muaji, you need Yari Dama, Maguima, the Gaima, Chema, Miai, and Yai, who you need, Christian Chazo, Lumuzu, Lunezu, Lumiazu, Lunezu, Miazo, De Darima, Yeseswa, Chile, and Ao, Han Gobo, Mantubos, Red, now so Miza Nidane, now Yes, I said Chimo, Yes, I said Chola, Tamori, Loni Ramola, Eri Chema. Hello, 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 Janet, do it now like the Choki Durio. Ha, Dan, who you need? Pay out any rabbit, Buddha, and Yazu. Chiba, and Yi, any rabbit. Now let's Yaro Tangaria take Namu Guria Bavani rabbit. Not an evil. Anna Lune, Pound, Ponya, Time you, Piaci Gemma. Zeno Miran Giovanni. Go Dadami, no, a sang Alaricama, go Dadami, a dog, but do please I am. They and they will be by Biva gone with a long nozzle. Any time you. Time to be that to run a song, Sabio. Now, Bonga can let Tanide. Timey Analu, time to be down, yes, as a tapia. Timey to a gong, Ochoma Urigo, Senegon in a Ochoma to Pansy Tonga. The long Maria, yes, you married Ludanzariga. No, Bodae, Bondone, a young Pia Viroma. No, time to be that you, Maria Lodido. Pomo, Sendeo, City in it. Pomo de Bawine, Buema. Bodae, and Mimia so. To get on your Dana Geno, Wamia Wanda, Uranju Dores ago. He young married Buema. Bowing me some jam and pony, go go, send la jabu. Lu a day, Lu yo money, bow me, go dine to be die a tau. Yes, sir, tapia sat down in it, me get pocket as old as well. Oh, Meno, I poema bowing jar, Gadoni, Gadon lady, and Meno did the Boba Hood, Lu a day. No da go go, Agaruano, Anna, you meant him in a minute. Time you, yes, any, time you, tapia. No, go ahead, Dana, ya be your, go ahead, jetty, I can look around Meno. Meno, jetty, don't let Tanidema. Menu Pangati Rema, we be labo, time to be that is a low, yes, a young money, though. Menu Bowing Yera. Menu Jow Chibi Kama, Jowne, Time Maguine, Bisho Kaniare, Tokari, Menu Sana, Saint Machida. Now, time to be that here, Genetia, Yanaru, yes, a young man's a Tanida. Allow Jamabiovene, Kuga Kawa, Jamba the Lulu. Menu Dime Yinya, Dai Lora Valurune, Ana Yune Bombio, Inyamina, Chinya, Bazada, Jesu Bubido, Time Boma. Dying to be die at that which you, yes, a young mother. Menu Sato win it all. Nale would do a pare, Dajon little young malare, Nanga is cinema, Anna Urine, Bada is cinema, Sia Zosia might think umpire the tie, no Bada is in Mazure, Yusa Mari Oga, Lumio Yao, Pion Ledwe, but no time to be daddy. Goya say that Amangu, to say Gomuria, Lumia O, say Gomu Aji Lili, say that Aji Lili. Say a ye do me a lily, Mariamuri, say Domiro, a pion lega, Lemianzo, the Anna, Yuru, Leoga, Lumio, Lemiani Pippa. Dajamaru died to be there, Ujensi, Pedava, Bada, Wemesu, Pedum Yomesu, Pedum Yuzu, Jingemesu, Nanga, Daranga, Di Mariamu, Lumio, oh, Naruku, Ujensi, Bawema, Di Mariamu, Garu, died to be there, Lumio, Mesure,
တကယ်ကိုထက်သန်ပြင်းပြတဲ့စိတ်တွေနဲ့နော်တရားမြတ်တော်မူလိုလားတဲ့စိတ်နဲ့အားလုံးလွတ်လပ်မှုလိုလားတဲ့စိတ်နဲ့နော်အားလုံးကိုစီကိုငါအသက်တွေဘဝတွေပေးနေကြသေးတဲ့ကလေးတွေကတော့ယဉ်နိုင်ကယဉ်နေသိကြရအောင်အသက်တွေဘဝတွေပေးပြီးလုံနေကြရင်ကိုကိုရေကဂျန်နဲ့တော်လန်ကြီးရဲ့မတရားမှုချုပ်ငင်းရဲ့အထောက်ပံ့အပြောင်းလဲကိုငါတို့ဟာစိတ်ပိုင်းဖြတ်ပြီးတော့မရအရဂျကုတ်ဂျခဲပါဝင်ဆောင်ရွက်ဥညီဆောင်ရွက်မယ်ဆိုတဲ့စိတ်ဓာတ်နဲ့ကြိုးစားဆောင်ရွက်နိုင်ကြပါစေလို့ဥစဉ်အထူးပဲတိုက်တွန်းလို့ဆိုရင်းနဲ့ဒီကုန်းချုပ်ရပါတယ်ဆက်လက်